ဆုံးဆိုလို့ရှိရင်တော့ပြောကြပါဖုံးချန်ထောင်ထွက်ဖုံးချန်ထောင်ထွက်ဆိုတော့ဟုတ်တယ်ကျွန်တော်ထောင်ထွက်လीထောင်မထွက်လာတော့ထောင်ထွက်ပေါ့ဟောပါရတယ်ပြဿနာမရှိဘူးဖုံးချန်ထောင်ထွက်ပဲဟာအောင်ကျွန်တော်မထင်တာတော့ထင်တော့မထင်တာပါဘူးကျွန်တော်ပုံမှန်လေးအကောင်လုံးအလက်ခံကြတယ်ဝမ်းသာကြတယ်အားပေးကြတယ်ပြီးတော့ပြေးမကြတယ်အကောင်လုံးကညီလေးပြန်ဆုံမယ်နော်ညီလေးလက်တွဲခေါ်မယ်နော်အဲတကယ်ချင်းဆက်လို့အမငယ်နဲ့ဆိုကြဟာမျိုးလေးပေါ့လေဘလို့ပဲဖြစ်ဖြစ်ပါသူစိတ်ထဲမှာသူတို့စိတ်ထဲမှာဘလို့စိတ်မျိုးတဲ့ပဲပြောအဲ့လိုစကားတခုကြားလိုက်တာကိုပဲကို့အတွက်အားရှိတယ်ကို့အတွက်ရှေ့ဆက်ရမယ့်ဟာမျိုးထူထောင်ထူထွက်ကိုမနေ့ကိုပြန်ထောင်လိုက်ရမယ်စူးစမ်းခဲ့တဲ့ဟာတက်မှတ်နိုင်တယ်အိုအားရပူရှိတာတယ်ပေါ့ဒါဝမ်းသာပါတယ်ဒီထက်မှကလည်းကျွန်တော်ပေါ့ဟိုအားပေးပေးကြပါဟိုအားပေးပေးကြပါဆိုတာကိုကတိုင်ငယ်နေတဲ့စိတ်မျိုးလေးတွေတော့တခါတော့ရှိကြပါလေကိုကြီးဆိုတော့ဟိုစိုးစိုးလို့ရှိရင်တော့ပြောကြပါဖုံးချန်ထောင်ထွက်ဖုံးချန်ထောင်ထွက်ဆိုတော့ဟုတ်တယ်ကျွန်တော်ထောင်ထွက်လीထောင်ဝထွက်လာတော့ထောင်ထွက်ပေါ့ဟုတ်လားအဲ့ရအောင်ကျွန်တော်ငင်းစရာမရှိပါဘူးကျွန်တော်ဖုံးချန်ထောင်ထွက်မှတ်နေဒါပေမဲ့ထောင်ထွက်ဒီတကယ်ထောင်နေဖို့လို့တယ်တကယ်ထောင်နေဖို့လို့ထောင်နေဖို့ဆိုတာကအိုနောက်ကြောကြောဖြစ်နေတဲ့ဟာမျိုးဝန်ကိုယ့်အကူဂုံယူပြီးတော့ဝန်ကြောနေတာမျိုးမဟုတ်ဘူးစိတ်တက်တွေကိုမနဲ့တက်မှတ်ထားတာကျွန်တော်ကဆုံးရှုံးမှုတွေအများကြီးရှိတယ်ကျွန်တော်ဘာကြောင့်လဲဆိုတော့ကျွန်တော်လုတ်ခဲ့လို့ကျွန်တော်ဆုံးရှုံးရတာကျွန်တော်လုတ်ခဲ့လို့ကျွန်တော်ဒီပြစ်ဒဏ်ကိုကျွန်တော်ခံခဲ့ရတာဒါမှမဟုတ်ကျွန်တော်အဲ့အရာတွေကိုစိတ်တက်မကြပါဘူးဒါပေမဲ့အဲ့ဒီအပေါ်မှာကျွန်တော်ထောင်ထွက်လို့ခေါ်တာကိုကျွန်တော်လေးစားပါတယ်တကယ်ကိုလေးစားတာကျွန်တော်ကိုထောင်ပြီးထွက်လာတဲ့ဟာကိုတကယ်ကိုထောင်ထွက်လို့ခေါ်လို့ကျွန်တော်လေးစားတယ်ကျွန်တော်ဖုံးချန်ထောင်ထွက်ဖုံးချန်ထောင်ထွက်ခေါ်ပါရတယ်ပြဿနာမရှိဘူးဖုံးချန်ထောင်ထွက်ပဲဟာအောင်ဟုတ်ကဲ့ဟုတ်ဟုတ်ကျွန်တော်ကနှိမ်တဲ့သဘောတွေရှိတယ်ဆိုတာကဘယ်တော့ဒီနှိမ်နိုင်ပါလဲကျွန်တော်အိုက်တဲ့နှိမ်တဲ့ဓာတ်မျိုးကိုကျွန်တော်အိုက်တဲ့ဆိုးတဲ့ဟာကျွန်တော်ခံခဲ့ပြီးပြီကျွန်တော်ကြမ်းမလို့ကျွန်တော်နှိမ်မှာရတယ်ပြဿနာမရှိဘူးကျွန်တော်ကပူပြီးတောင်ချစ်ပါသေးတယ်တင်ငန်းစာတွေပါဟုတ်ဟုတ်ဟုတ်ကျွန်တော်ကအိုပြန်ပြီးတော့ရိုက်ချင်နေပြီဗောနိအကုန်လုံးကအခုချိန်မှာတော့ရန်နာထားကြတဲ့အချိန်မှာကျွန်တော်အရင်တော့ဖုံးချန်လူမျိုးကျွန်တော်မဟုတ်တော့ဘူးကျွန်တော်ပြန်ပြီးတော့အစ်တတပြန်ပြန်စတာမဟုတ်အစ်တတပြန်ပြန်မွေးလာတဲ့လူကိုကိုကျွန်တော်စိတ်ထဲမှာကျွန်တော်ထားထားတယ်အဲ့တော့မွေးလာတဲ့အချိန်မှာကိုယ့်ရဲ့လှုပ်ချင်တဲ့ကြိုးစားချင်တဲ့စိတ်တရားအမခန္ဓာကိုကျွန်တော်ရှိနေပါတယ်အတိကတော့အခွင့်အရေးရဖို့တော့လိုတာပေါ့လေကျွန်တော်ပုံမှန်ရုံရုံကြည်ကြည်နဲ့အဲ့ဒီအခွင့်အရေးလေးတွေကိုပေးဖို့တော့ကျွန်တော်လိုတာပေါ့အဲ့တော့အခွင့်အရေးတွေပေးပါကျွန်တော်အကောင်းဆုံးစူးစမ်းပါမယ်အကောင်းဆုံးတံပိုးထားပြီးတော့ကိုကျွန်တော်စူးစမ်းပါမယ်အားကြောင့်ဖုန်းဆက်အစ်တစ်ယောက်အနေနဲ့ကျွန်တော်လာခဲ့တာပါဟုတ်ကဲ့ပါအခုကပြင်ဆင်မရအောင်တော့ဒီကောင်းနေတာဟုတ်ဘူးဒီကဒီကမင်းသားတယောက်ပဲပြင်ဆင်တဲ့ဟာကြောင့်ပြန်ပြီးတော့တွေးရမျိုးရှိဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပြန်ပြီးတော့ခဏကိုပိုင်းကိုလည်းကျွန်တော်ပြန်ဆော့ရတာပေါ့လေပြန်ဆော့ရတဲ့အတိုင်းတာမှာလည်းကျွန်တော်ဒီအခုဒီအလုပ်တွေနဲ့ကျွန်တော်ဒီစစ်ပြေးဆောင်အတွက်ကျွန်တော်လုပ်တာနည်းနည်းလေးမအားမလက်တွေဖြစ်တယ်ပြီးလို့ရှိရင်ကျွန်တော်ရဲ့ online shopping တခုလည်းကျွန်တော်လုပ်နေတယ်အဲ့ဒီပုံမှာလည်းကျွန်တော် delivery ကိုတိုင်းကျွန်တော်တွားပို့နေတယ်တွားပို့တယ်ဆိုတာကကျွန်တော်ပထမကတော့ delivery အထားတာတွေတော့ရှိပါတယ်ဒါပေမဲ့ဝယ်တဲ့လူတွေကကျွန်တော်ကိုတိုင်းလာပို့တဲ့ဟာကိုလိုချင်ကြတယ်ကိုတိုင်းလာပို့တဲ့ဟာဟိုဆိုလို့ရှိရင်သူတို့ပို့ပြီးတော့ဝမ်းသာကြတယ်ကြည်နူးကြတယ်ဆိုတော့ကျွန်တော်ဒီတလားလောက်ကိုတော့ကျွန်တော်အဲ့လို delivery လေးပို့လိုက် brighter လေးလှုပ်လိုက်ဘာသာရေးလေးလှုပ်လိုက်ပေါ့နော်ဇကားရိုက်တဲ့အခါကျလို့ရှိရင်ဇကားရိုက်မှာပေါ့အဲ့တော့ဂျင်ဘက်ကိုတော့မှကျွန်တော်မရောက်ဖြစ်ဘူးဖြစ်နေတယ်ကျွန်တော်သွားမှာပါခုတော့ကျွန်တော်နည်းနည်းပြန်ဝလာပြီဟုတ်ဟုတ်ကဲ့ကျွန်တော်ကအတိတ်ပဲမရှိစွာနဲ့ကျွန်တော်လူဘဝယူတော်တော်များများကျွန်တော်ဖြတ်သန်းခဲ့ပြီပါဘီဟိုအတိတ်ဘဝကကံစားတာလေးတွေကောင်းခဲ့လို့ကျွန်တော်ဒီလောကလေးကိုကျွန်တော်ရောက်ပြီးတော့အဲ့လိုမျိုးပေါ့ဟိုကောင်းတာလေးတွေလည်းဖြစ်ခဲ့ပြီးမဲ့အဲ့ဒီအပေါ်မှာကျွန်တော်တန်ဖိုးမထားဘဲနဲ့အတိတ်ပဲမရှိစွာနဲ့ကျွန်တော်ရောက်လာခဲ့ပြီပြီနေလာခဲ့ပြီပြီအဲ့တော့ကြံတဲ့ကျွန်တော်တို့အသက်ရွယ်ဆိုတာကလည်းဒါလူသက်တမ်းတဝက်ကျိုးနေပြီလောက်တော့ကျွန်တော်တို့ပြောလို့ရပြီလေအခုဆိုလို့ရှိရင်ကျွန်တော်က38 39တော့မရောက်သေးပါဘူး38ပဲရှိပါသေးတယ်အဲဒါဆိုလို့ရှိရင်တဝက်နီပါလောက်ကိုရောက်နေတဲ့အနေထားလို့ပြောလို့ရတာပေါ့လေဟုတ်လား85လို့သတ်မှတ်လို့ရှိရင်တော့မှအဲ့ပုံမှာကြံတဲ့ကာလတွေပုံမှာအတိတ်ပဲရှိရှိကျွန်တော်ဖြတ်တန်းခြင်းနဲ့အတိတ်ပဲရှိရှိဖြတ်တန်းခြင်းနဲ့ဆိုတာကဟိုအတကြည်လွန်ပြီးတော့ကိုယ့်အတွက်ပဲကိုစဉ်းစားတဲ့လူမျိုးကျွန်တော်မဖြစ်ချင်ဘူးဟိုကိုယ့်အတွက်လည်းမစဉ်းစားဘူးတော့ဆိုတော့စဉ်းစားရမယ်သူများအတွက်လည်းစဉ်းစားရမယ်ဟုတ်လားဟိုမရှိလို့မလူလို့မရှိပါဘူးဒါပေမဲ့ကျွန်တော်မရှိပါဘူးကျွန်တော်တကယ်လည်းမရှိပါဘူးဒါပေမဲ့လှူချင်တဲ့စိတ်ကလေးပဲကျွန်တော်မှာရှိတယ်လှုပ်ချင်တဲ့စိတ်ကလေးပဲကျွန်တော်မှာရှိတယ်ဒါဖြင်းမချင်တဲ့စိတ်ကလေးပဲကျွန်တော်ရှိတယ်တချို့ကတော့ပြောကြတယ်ကျွန်တော် pride တက်လို့တော့ကျွန်တော်လူတွေပြန်သိစေချင်ဘူးကျွန်တော်ရဲ့ဟိုပါပေါ့ဟို popular ဖြစ်ပြန်ဖြစ်ဖို့ဆိုမဟုတ်ဘူးအဲ့လိုမျိုး popular ဖြစ်တယ် hey လုပ်မယ်ဆိုလို့ရှိရင်ကျွန်တော်ဒါမျိုးတွေကျွန်တော်မလုပ်တော့ဘူးကျွန်တော်တန်တဲ့ဟာမျိုးနဲ့ပဲကျွန်တော် try လုပ်ရပါတယ်ဒါကဟို pride ဆိုတာကဒါဒီဘဝမှာတည်းမဟုတ်ပါဘူးနောက်ဘဝအထိလည်း
့ဘာကူအထီလဲပါသွားတဲ့ဟာမျိုးပါကုတုတရားကိုကျွန်တော်ထားတဲ့စိတ်လေးอ่ะအဲ့လိုမျိုးစိတ်လေးနဲ့ထားတာပါလောက်တာပါဒါပုံမှန်လဲနားလည်ပေးကြပါလို့ကျွန်တော်ပြောချင်ပါတယ်ဟုတ်ကုတင်ပါတယ်ဟုတ်